သူ့ကိုဘလို့တဘောကြမိသွားလဲတဲ့ကျွန်တော်လည်းတကယ်မသိတဲ့အဖြစ်ပါသူကအေးအန်ကြီးလည်းချောမနေဘူးလေအေးအန်ကြီးလည်းမပြည့်စုံနေဘူးအေးအန်ကြီးလည်းဆွတ်မတ်စရာလည်းမရှိပါဘူးဒါပေမဲ့ပေါ့ကျွန်တော်သူ့ကိုတတော်လေးတဘောကြမိပါတယ်မြင်ချင်းတုန်းကတတိရတယ်ဆိုပေမဲ့မိမများလို့တဘောကြမိသွားတာလည်းဖြစ်နိုင်ပါတယ်ဒီလူကိုတော့ဖြစ်တဘောကြမိမယ်လို့ရောင်လို့တော့မတွေးခဲ့ဘူးပြင်မယ်ကံတရားပါလာရင်တော့ချက်တဲ့ကြတယ်မဟုတ်လားမေတ္တာတရားကြောင့်လေသိပြီးနားမလည်ပြင်မယ်ဒီလူနဲ့ပတ်သက်လာရင်ကျွန်တော်ဘဝမှာအရသာဆုံးလင်းပါတယ်ဖြစ်တည်မှုလေးတသေးလေးဆိုပေမယ်ဒီလူရဲ့အနည်းနာမှာအမြဲလိုလိုရောက်ဘူးချင်ပါတယ်သူပြုံးနေရင်ကိုပြုံးမိတယ်သူမျက်နှာလေးပြတ်သွားတာနဲ့ဘာများလဲဆိုပြီးတော့တွေးဖို့တတ်တာလဲဝက်လက်လာလေးတစ်မျိုးပေါ့သူကပြီးပြီးဆုံးလို့မဟုတ်ပါဘူးကျွန်တော်ကိုနိုင်ကအချိုတလေးဖြစ်ကြည့်မြင်ချင်လို့ပါပြီးတော့ကျွန်တော်ကိုမေးကြပါတယ်သူ့ကိုဘာလို့တဘောကြမိသွားလဲတဲ့ဘာလို့တဘောကြမိသွားလဲဆိုရင်တော့ဘယ်ချိန်မေးမေးအပြည့်မရှိခဲ့ပါဘူးတဘောကြတယ်ဆိုတာတဘောကြလို့ပါပဲပါကြောက်တဘောကြလဲဆိုရင်တော့သူ့ပချက်ကလေးထဲမှာကလုတ်တိုက်မိသွားလို့လဲဖြစ်နိုင်တယ်လို့သူ့ရဲ့အပြုံနေအောင်မှာအဲဒါတက်သွားတာလဲဖြစ်နိုင်ပါတယ်သူ့ရဲ့တသက်ကလေးကြောင့်လဲတဘောကြမိသွားတာလဲဖြစ်နိုင်ပါတယ်အကြောင်းပြချက်တွေကတော့အများကြီးပါအရေးကြီးဆုံးအချက်ကတော့သူ့ဖြစ်နေလို့ကိုကျွန်တော်တဘောကြမိတာပါ